နေလို့မရဘူးအဲ့တော့မှငါတို့နေရလေဒီပြီပဲရမလို့အရင်ကတည်းကငါတို့ပြောထားလေဆောက်လို့မရဘူးလို့ငါပြောထားလေငါတို့ဒီမန်တို့မန်တုံတော်မရခင်တဲ့နေအမှန်ကြီးအဲ့ဒါဘာမှမဟုတ်မလုပ်ခင်သူများကခဲရောက်လာမျိုးအရှိတ်တိုးလာတာမဟုတ်ဘူးလာမနဲ့ငါတို့ဒီလာမနဲ့ပဲဆုံးပဲဒါပဲဖုန်းပြောဟုတ်လူကြီးတို့လူကြီးစကားပြောဟုတ်ကျွန်တော်တို့ဒါလည်းကျွန်တော်ထက်ကလူကြီးကပြောတယ်ဘယ်လိုဆောက်လို့မရဆိုဆောက်လို့မရဘူးဒါပဲလူကြီးတွေအပေါ်မှာညှိနေတယ်မင်းတို့လူကြီးတွေနဲ့ငါတို့လူကြီးတွေအပေါ်မှာညှိနေတယ်ဒါတော့ငါတို့အောက်ခြေကအချင်းချင်းပြေနေရမယ်ဝန်တာပြောကြည့်လေဟုတ်မှာကျွန်တော်တို့အရင်ကတည်းကပြောထားလေကိုယ်ဒီမှာနေလို့မရဘူးဆိုနေလို့မရဘူးလေအမှစဟုတ်တယ်အဲ့ဒီကိစ္စလူကြီးတွေညှိနေတယ်လို့ငါတို့အခုဒီနေ့ဒီကိစ္စငါတို့ညှိကြမယ်လို့လူကြီးတွေဆိုတော့ပြောလေကျွန်တော်တို့ဒါပေမဲ့ကိုကအရင်ကတည်းကဘာဟိုနားမှာမနေတော့ဆိုလေကြည့်လိုက်လေလောက်တော့ပြန်ကြည့်ရပါလေဒီမှာလူမျိုးခွဲချောက်တပါပလာတွေတော့လို့မရဘူးတဲ့အဲ့ဒါလူမျိုးရဲ့အရင်ခွဲချတာမင်းတို့ဟိုဘက်ကခိတ်ကအရင်ခွဲချတာဘယ်မှာခွဲချတာလောက်ချေလေခွဲမှာငါတို့ဖုန်ကြီးနှစ်ပါးကိုမင်းတို့ပြန်လွတ်လိုက်တယ်ဒီကပြည်သူတွေလည်းတွားလို့မရဘူးကချင်ဆိုတွားလို့မရဘူးလေအဲ့ဒါမင်းတို့အရင်မားတယ်ကျွန်တော်တို့ဒီမှာမင်းတို့အရင်လောက်တာဒါမင်းတို့အရင်လောက်တာနော်ကျွန်တော်ငါတို့အရင်လောက်တာမဟုတ်ဘူးနော်ပြည်သူတွားလို့မရဆိုဒီမှာတော်လာလူတွေရှိမှာမဟုတ်ဘူးဘုရားမြေတဲ့အတိုင်းပဲဟုတ်အဲ့ဒီပြဿနာအဲ့ဒီဟာကွာဟုတ်ပြီလားအခုအဲ့ဒါကြောင့်မို့ငါတို့ဒီကိုတွေပဲဟုတ်တယ်မလားအတူတူနေလို့ရနေလို့ရဟုတ်တယ်လေမှန်တယ်လေကိုတို့လောက်တိုင်းပေါ်တယ်ကြည့်ကြလားမင်းတို့ဆိုလဲစာတင်ကြောင်းကိုတော့လက်ကပိတ်ခိုင်းစာညဘာငါတို့ပိတ်ခိုင်းတာမဟုတ်ဘူးသူတို့ဘာတို့ပိတ်သွားတာနော်မဟုတ်ဘူးအကိုတို့မင်းတို့ဂျာစကားဖြစ်သွားပြီငါတို့မပိတ်ခိုင်းဘူးသူတို့ဘာတို့ပိတ်သွားတာနော်ငါတို့ရောက်လာလို့ကလေးတွေဆရာမတွေကကလေးတွေအကုန်လုံးပြန်လွတ်လိုက်တာနော်ငါတို့မပိတ်ခိုင်းဘူးအဲ့လေစာတင်ကြောင်းနဲ့ဘာဝင်စရာနေစားလို့ငါတို့စာတင်ကြောင်းနဲ့မဝင်ဘူးနော်စာတင်ကြောင်းပြင်ပါစာတင်ကြောင်းနဲ့မဲလက်ကြည့်လောက်ပဲဝင်နေမဲလက်ကြည့်လောက်ဟုတ်ပြီအဲ့ဒီကိစ္စဟုတ်ပြီထားလိုက်တော့ငါတို့အပေါ်မှာလူကြီးတွေညှိနေတယ်နော်အဲ့ဒါကြောင့်မို့ငါတို့အောက်ခြေမှာအဖြေပါလဲမရှိသေးဘူးဒါကြောင့်မို့အခုနေနေပြောတော့နေလို့မရကျွန်တော်တို့လူကြီးကငါတို့တော့မင်းတို့နေလို့မရဘူးဆိုရင်မင်းတို့တော့မှလာနေတာပဲဒီလိုဟုတ်ကဲ့